အပြည်ပြည်ဆိုင်ရာငွေကြေးရမငွေဖွဲ့ကထုတ်ပြန်တဲ့သတင်းအချက်အလက်များအရပြည်တွင်းရှိပြည်တွင်းရဲ့ပန်တွန်းနှုန်းတွေကိုနှိကပ်ကျက်ကာလအတွင်းမှာထပ်မံလျှော့ချနိုင်မယ့်အခြေအနေရှိဘူးလို့ထုတ်ပြန်ထားပါတယ်။အဲ့ဒီသတင်းထုတ်ပြန်ချက်ကိုအပြည်ပြည်ဆိုင်ရာငွေကြေးရမငွေဖွဲ့ကလက်ရှိပြည်တွင်းစီးပွားရေးတိုးတက်မှုနှုန်းအလားအလာခန့်မှန်းချက်တွေနဲ့ငွေဖောင်းပွားမှုခန့်မှန်းချက်တွေအရ
ဆက်ပြီးတော့ဆွန်စားရေးနှိမ့်ညွန်းမှုတို့စီစဉ်သွားနိုင်တဲ့အခြေအနေကိုဖြစ်ပေါ်စေမှာဖြစ်တယ်လို့သုံးသပ်ထားပါတယ်။လက်ရှိဘဏ်တွေကပေးရလျက်ရှိတဲ့အတူနှုန်းတွေကတော့အငွေအတူနှုန်းမှာ800ရာခိုင်နှုန်းထပ်မနေတဲ့နှုန်းထားနဲ့အတူပေးရလျက်ရှိပြီးချင်းငွေအတူကတော့1300ရာခိုင်နှုန်းထပ်မကျော်လွန်တဲ့နှုန်းထားနဲ့ကောက်ခံလျက်ရှိတာဖြစ်ပါတယ်။ အစောပိုင်းနှုန်းထားတွေဟာဇန်နဝါရီလတရနေ့မှစတင်ကဒုတိယအကြိမ်ဖြစ်အငွေနဲ့ချင်းငွေအတူနှုန်းထားများကိုနှစ်ရာခိုင်နှုန်းစီးထပ်မံလျှော့ချပေးထားတဲ့နှုန်းထားများဖြစ်တယ်လို့သိရပါတယ်။ဒါအပြင်အခုအခါငွေအကြီးအကျယ်ကန့်သက်တဲ့ဆိုင်ရာမှုလုပ်ငန်းမှာလက်ရှိကြီးကြပ်ကိုကဲမှုအပိုင်းမှာအတားအဆီးကန့်သတ်များနဲ့ထုတ်လုပ်မှုဆိုင်ရာရင်းနှီးမြှုပ်နှံမှုတွေအတွက်ဟန်တားမှုများရှိနေတယ်လို့အပြည့်
ကျွန်တော်တို့ရဲ့ဒီဇိုင်းရမှုကိုတိုးတက်စေဖို့လုပ်ဆောင်ရမှာဖြစ်တယ်လို့အပြည်ပြည်ဆိုင်ရာငွေကြေးရေးမှူးဝင်အဖွဲ့ရဲ့အကြံပြုချက်အရသိရရှိပါတယ်ရှင်။